Non mi sapeva? Dire? Guan la papia. Come va, raga? Qua è se geniale. Lo vedi. Il ne va più la cura. Il ne va più la cura. Come va? Matu va ova. Va ova ve. Kabli sabe va. Va ova ve. Kabli mi vi tuta. Tu wama tu wama ba One, two, babe. One, two, swear a kachi, pong yang, pong yang, pong lava, babe. Oh, my God, tuta. Elen, Shelly, abu, babe. Way bare 1 2 ba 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 เราได้ตาวนี่โดยเฉพาะเออไปจ้ะ
ကောင်းပါတယ်ဗျာကိုအောင်ရှင်းဆောင်တော့တန်ထွက်လာပြီတဲ့ဟုတ်ပါတယ်ကိုဝေးစားကိုပြီးပြီလားဝေးဝေးစားကိုပြီးပြီလားဘုန်းသိင်းရှိတယ်စေကွန်စေကွန်သုံးသိန်းပါရံပေါ်လာဟုတ်တယ်ဒါမှကြည့်ပြီးသုံးသိန်းဟုတ်ပါရဲ့ကိုကြီးစံငါမလေးမှာပါဗျ 3-2 ပါဗျပါတယ်လေပါပါဆန်ကဲပဲလားဟုတ်ကဲ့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 အမေလိုက်လွင့်နေလို့မှာနော်ကျွန်တော်ပြီးကြမှာဟုတ်ဟုတ်ကျွန်တော်တက်တော့ပြေးလေအားပေးပါဦးဟုတ်ကဲ့ဟုတ်ကဲ့မက်ဘလာပြောပါမက်ဘလာပြောပါ fight 2ပါဗျ fight 2ပါfight 2ပါတနေ့ဆိုဆက်ပစ်ပါဗျာတူ5ပါ
ဟုတ်ကောတာကိုဟုတ်လောလောဆယ်ကတော့မော်လမြိုင်က9မှတ်ကတပ်ပြီးတော့9မှတ်ဟုတ်လေဘယ်ပဲပေါက်နေတော့လဲဟုတ်ဘယ်လိုလဲအော်ဘယ်အမတ်ကွာလေအမတ်ကြီးမြေလေးပြန်ပြောစုံနော်ဟာဟာဟာမတိပါဘူးဗျမောပါလို့ဖြစ်မယ်ကိုကြီး2 5ပါဗျ3 5ပါ3 5ပါဗျ5 3ပါမလမဟုတ်အကမလမပါဗျ3 5ပါပဲဝါ4 5ပါဗျ4 5ပါဗျ5 4ပါလောဟေးကိုကြီးကြာလိုက်တာဗျလာပါအောင်ဒီကျွန်တော်စီလာပါအောင်ဝေးပါလေဗျကျေးဇူးပါဟုတ်ကဲ့ပါကိုကျေးဇူးပါဗျကြီးစုပြရတယ်ကျေးဇူးပါဗျဘယ်ကလိုချင်လဲဗျစစ်ဖို့ပါစစ်ဖို့ပါဗျ4 7ပါအပါရဲမီလာပါစစ်ဖို့ပါဗျာပါဘာမဘွဲကပ်လို့နိုင်လားပါဗျာ
မှာဗျာFive, seven, ma.ကြည့်ပြီလားဗျာဒီပါအောင်ထားအောင်လားကောင်းတော့ပြရအောင်ကြည့်ပြီလားကိုကြီးကြည့်ပါတယ်ကိုเนาะဒီမှာကြည့်ပါကြည့်ပါဟေးโอเคမလာမအတန်တည်းပြန်ထွက်လာပါပြီပြန်ပါပြီဖြစ်နေတာမသိနော်ကိုနော်ဒီမှာ line ကောင်းပါတယ်ကိုပြန်ထွက်ပြီးပြန်ဝင်ကြည့်လိုက်ပါဦးကိုနီလိုပါမီဘူး
ဟုတ်ကဲ့ဒီဘက်ကလိုင်းကောင်းပါလေကိုကိုဘက်ကလိုင်းမကောင်းဖြစ်နေတယ်ဘွားတယ်ကိုဘက်ကတော့လိုင်းကြည့်လိုင်းကောင်းပါလေကိုဘောင်ရဲကြီးကဘာနေရာရရစ်တက်တက်ဒီအားလုံးဟေးဟေးဘောင်ရဲကြီးပုံမှန်ပါပဲဝါနေရတယ်ဝါတယ်ကြာတယ်နိုင်နေကြာတယ်ဟောင်းကြီးစီးလာရပြီစစ်မကြက်ကြက်ရရရတန်းစီတာလောက်လိုက်လေရေးချက်မဝောက်ရကျေးဇူးပါဟုတ်ကဲ့ကိုတစ်ချက်လိုင်းလေးနည်းနည်းထစ်နေလို့နော်ကိုနော်ကျေးဇူးပါကိုနော်နည်းနည်းလေးတိခံပြီးကြည့်ပေးပါကိုနော်ပေါ့ပေါ်ရဘလူးလို့နိုင်တာပါတယ်ဟုတ်ကဲ့ကိုတစ်ချက်ချက်ဝါတာကိုနည်းနည်းလေးတိခံပြီးကြည့်ပေးပါကိုနော်ဟုတ်ကဲ့ဘယ်လိုဝါပါလဲတရတရကူကွာတော့တမပွဲကကြီးနိုင်တာပါတဲ့တော်ပေးပါမယ်နော်ကိုအမက98ပါကိုဟောင်းပါလေကိုအဲ့နိုင်ပါဗျကပလူးစားပဲပါရာယူစင်မတက်တက်တက်စားပဲချင်းတန်းတိုက်ဆိုစားပဲပါ98ပါတန်းရောက်ခေါ်တော့ပါလေတိုင်းမကောင်းဘူးပါပဲ။ဟိတ်။ဟောင်းရေးကြည့်လား။ဒါအစ်စင်မ၊အစ်စင်မ။ဒီဘက်နော်အစ်စင်။ဟေး။ဟောင်းရေးကြည့်လာရော။ဒါအစ်စင်။တက်တက်တက်။ဒီတပ်ဖို့မိပါလေ။တက်ခတ်တလုံးပြီးတော့ပါလေ။အမနိုင်ဩပါဗျ။နိုင်ဩပါဗ
ချင်းလုံးကလုံးနေတာပါကိုတိကျတော့ပြောလို့မရပါဘူးနော်ဟုတ်ပါပွဲကပလူတို့နိုင်တာပါလေကိုဟုတ်တန်လေးတော့တည်းနဲ့ပြန်တိတ်သွားပြီခင်ဗျမတူနိုင်အောင်ကတ်ကြီး၄သိန်းရလာပါပွဲကပလူတို့နိုင်တာပါလေနော်ကာကာကာမတူနိုင်ဟောပါဒီကညာရင်စင်းမတက်တက်တက်ကောင်းတယ်ကိုညာရင်တော့ကိုလုံးတော့တက်ကောင်းပါလေဗျာတနိုင်ဆိုလဲတော်တော်လေးကောင်းပါလေမြန်ပါတယ်ကိုနိုင်ချက်ချက်နော်ဟုတ်လားကိုရုပ်စုကိုကပလူနိုင်တာပါလေကိုကျောင်းကြီးလားကောင်းပါလားကျွန်တော်ကွင်းမှာလေကျွန်တော်လေလူတယောက်လည်းလဲဒါဖြစ်လို့ကိုကျွန်တော်ဘာလို့ပါလဲပုံသားပြရမှာကျွန်တော်ဘလော့ဘလော့လားလူမမေတိတယ်ဒီကံမမေဘလော့ဘလူဘလာယူလဲကိုလေးပုံးနဲ့ခဏတော့မေးတယ်ပုံသားသမတ်တာနဲ့38ပြီးမှရမယ်ဟုတ်တယ်ဆက်ရှိမဖောက်နေကြတော့ဟုတ်တယ်ဟောနေကြည့်လားယာရင်စေးမဒီလိုဖြစ်အဲ့ဒါပေါ်ကြီးမရတယ်နော်တတိမိရပါတယ်ကွာဟောမယ်မတူလက်ဩပါဗျာကလေးလေးပဲငင်းလေးပဲဟုတ်လားအဲ့ဒီကောင်ကြီးကျော်လက်ကြည့်နေမသိဘူး။ဟောသွားနေနေခေါ်ခေါ်နေပါလေ။အေးဟုတ်တယ်။ဒါတော့မဲ့တစ်ထည့်နေ။တွေ့ကြပါပါရဲ့။လောက်ထားတဲ့။တွေ့ကြပုံးလို့ကပ်ပါလေ။ဒီဘဝလို့ကြာ။ဟမ်။ပတ်ရှာ။ထောက်ကျင်းဆိုင်ပြန်လာလေခွာ။ဒါလက်ရှိတော့ဘယ်တော့ကောင်းဟုတ်ကဲ့။ဘယ်တော့ကောင်းပါလေခင်ဗျာအနောက်ရောက်လုံး။ဒါကလည်းကောင်းတယ်။တိုက်ဆူလည်းကောင်းတယ်ခင်ဗျာ။ဆက်ကြတယ်။ကိုတပြန်ကိုတပြန်ပါပဲခင်ဗျာ။ဟုတ်လေတော့တော့ဟေးဆိုင်မိကြတယ်ဗျတော့တင်သားပေးတယ်ကောင်းပါတယ်ဗျာဟိုဘယ်ကြီးဘူးလဲတော့ဟောအော်ရမ်းပြန်မယ်ဘလူးတို့ပဲနော်အော်ရမ်းပြန်ကတော့ခိုင်းနော်ဘလာယူပဲလဲဘလာယူပဲလဲဒီကကိုရမင်္ဂလာပါခင်ဗျာကောင်းပါလေဗျာတိုက်ရိုက်ရရှူမဲဘာယူတာလဲတော့မသိဘူးချက်ချက်ဝါရဗျာအောင်ရေးကြည့်မှန်တော့ဗျာမြင်ရလားဗျာဘေးကြီးကုန်နေတယ်ဟေးဝေးသွားပါလေဗျတန်းတိုင်းဆိုစားပဲမကတော့လက်ဝါပါဗျသူပါထငါလာသူကမင်းရတော့အော်ပွဲကကပလူးကိုနိုင်လာပါလေ ဘရောနက်စရောကိုပိုက်တော့နည်းနည်းခွာပြီးတင်ပေးရတာပါဗို့။အောင်ရေးကြည့်လား တက်တက်တက်ကောင်းပါလေ။စပိတ်ချင်းဝမ်းလက်ပါပဲဗျ။
单来都三百八。我有嘛啦？奶奶玩的呢，好给我弄弄。啊，给我拨那边呢。买猪来撇多一点。好嘛嘞。动你的鸡啊，动毛骨。可以，大家苦的买鸡吧，喏，我爱在路边过来可以。那就三百吧，买个猪肋吧。光米家吧，这边。好嘛，这边，那就出干茶碗了，我看见那个。我给洗碗那个，三百里的洗碗那个。阿天伯嘞，十大牌怎么样？细节都是表嘞，怎么样？我天天嘞十大牌嘞，我。来干嘛？我屁股嘞棉牌怎么样？真好看牌，马卡龙老好牌，个肌肉三百八。好个，你管那那棉那表？他那输的高呢，怎么样？这都高嘛嘞，他那输的。妈个，那好吧，哥呀，这记录三百八。要五点五票，我得多啊！高哪吧，三百股啊，高哪吧？你高哪？高嘛的，看没有？厉害了！好，接住电话嘞，看没有？洗了不？变老把味不？喏，不不沾喽，不变老喽，变老把味呀。他拉不洗的，别说没要的，他都不会删了，拉不变吧？没得多味的，他记住没得把的，都好撇多把的。他妈都好骗你吧！我这都没要包的，没要低包的，那我干嘛吧？他妈我也搞不溜溜奶奶吧嘞个！弟哥，都打三百吧不？好，你记得，来一队嘛，好，点点点。OK。那咋办嘞？呀，快点，快点，快点。
ကြော်ဘူးဗျတော့ပြီဝဲတော့အော်လုံးဖတ်တာနည်းနည်းလေးညံ့သွားတယ်ဗျကိုအောင်တန်းလိုက်ဆိုတော့ point တူတာကပ်ဘလူးကတူးပါဗျဆာဘက်ကတူတာမော်နေဆာဘက်ပါဟုတ်ပါတယ်ဗျမတ်2 point ပါဗျတူတာမိုးလဲကြည့်တယ်ဆိုကြောင်ပြောက်တယ်မဟုတ်ပါဘူးဗျသူလည်းကောင်းပါလေဗျဆော့တာကကြီးစာပဲဝေးသွားပါလေတန်းတိုက်ဆိုစာပဲပါဗျဟိုတဲကပလူကွန်တန်းတိုက်သူချရမှာတဲ့တူတာကလောနေတယ်ကစားတာမလာမနိုင်တင်းပွဲရှိတော့တယ်ဟုတ်ကဲ့ပြောလို့တော့မရပါဘူးကွာရောဝမ်းကြီးမင်္ဂလာပါဗျာတန်းတော့တန်းတော့ဟေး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 ဘာသာတယ်ပေါ့မိလာတယ်ဗျာကောင်းပါလေကပလူကောင်းသွားပါလေဗျာနော်ပထမဘွက်ကပလူတို့နိုင်သားပါလေဗျာဟုတ်ကဲ့ဒါလည်းဆိုကောင်းပါလေဟုတ်ကောင်းပါလေခင်ဗျာတော့ဖက်နော်ဝမ်းကြီးလာဖက်အတန်ကောင်းလို့ဖက်မက2 point ပါခင်ဗျာဝင်လွဲမရတည်ဦးနော်ကိုတူတာပညာပြနေပြီပြပါဦးခင်ဗျာဟုတ်တယ်ဟုတ်တယ်တိုင်းစားကြီးမလုံးနဲ့တဲ့ခုံတော့တော့နိုင်နေတဲ့လူကခင်ဗျာနှစ်တင်းတော့ဘလူမိရတယ်ဗျာဘလူပြန်တတ်တယ်တန်းလိုက်ဆိုပြန်မိတာလေဗျာတန်းလိုပုတ်တယ်ကောင်းပါလေဗျာတန်းလိုကန်ပြီးတက်သွားတယ်ခင်ဗျာเนี่ยด้วยพี่อ่ะขอดิกว่ายดูขึ้นนี่ว่ะตาไหนซูซาไปบ่าเอาเด้อเปียเว้ยตะลงซาไปแหละเข้าไปเอาย้ายนี่เสียมาเลยเอาไปเลยเปียโอเคตาไหนซูซาไปบ่าเปียกว่าย2อ่ะโอเคเปียก็ย้ายได้ก็มาเลยเปียဟုတ်ကဲ့ကောင်းတနေ့ဆိုတော့တော်တော်ကောင်းလာတယ်ဟုတ်ကဲ့တော်တော်ကောင်းလာပါတယ်ခင်ဗျာဘာလို့နော်ဘာလို့ဧစစ်သလားဟေးဟာကောက်ကူပဲကြီးရဟုတ်ကဲ့ပါဗျာကောင်းမိတာလေဗျာတက်တက်မဲဟိုတက်မှုလေကောင်းပါလေတက်တယ်ဒီတက်တာလေဟမ်ဒီပလေးနေပါလားစပယ်ဘာလို့ဟုတ်ပြီ point 2ပါခင်ဗျတန်းတိုက်ဆိုစပစ်ပါကျောင်းသားဖြစ်တဲ့မလာမတုံးထုံထူးပေါင်းပါလေမလာမတုံးထုံထူးထုံထူးပါခင်ဗျဟုတ်ပါဘူးပမာဘွယ်ကပ်လူတို့နိုင်သားပါလေခင်ဗျဂျပန်ကနေအားပေးနေပါလေဟုတ်ပါ1 game မင်္ဂလာပါဗျာဒါလည်းသတိရစက်တက်တက်လွတ်တက်ကောင်းပါလေဗျာ point 2ပါအဲ့ဒီချိန်ပါပဲ point သွားတက်ကဲမတက်တော့တက်တာတန်းခေါ်လာပါတယ်ဟုတ်ကဲ့ကို2G ပါခင်ဗျ
那个突击吧，别。看来就差不多吧，换毒啊。我不要你。那输个，我昂标一有老么踢了，还老么包边，他说下的背，我昂你都被标被扫了。没得，还有什么？看哪？看那边，看不撸米达那边。看那个边，好怪，这把比怎么样？好怪，输给明哥那边。扫老不了的，哎，怪老不了，扫老不了，天哪呗！控图呢？说，好的，别。好，你记得，来，你先吧。快点，快点！搞嘛那边，没被捡嘞，好点看没？你在这里搞那边，好点过，你在这里搞嘛那个？好点吧那边，没搞到怪好吧边？那不会了，再不会了，那不会弄比多一个，十不会里头七八百个。那不会的呀，十不会里头七八百个，喏，十不会高利息呢，准备八百个。你投。哦，我玩枪嘛，老是设备软，少老买了嘛，听，买了没被几百个呢？好怪吧？都大搞嘛，都在搞嘛，该对啊 ，OK 吧？好嘛嘞，别。这个这个不会多的呀，关后吧，别别。都大概老你的，老吧，别。好的，别。这也一样高，好的，别。都大概这么别，高嘛的。光晒了，变先穿多的别。好的，别。如果没考完的，别。如果我拿过来，别再拿了。再说一遍，如果考过来，嗯。谁出的话来着了？也不话一十两地包。好的，别过，再有人呢。好嘛，别，再来一组，再来一组，三百八别。快，好吧，别别。好的，别，我都再有人，多少看来嘛，别，多少来来来嘛。好，我们那一个多少看来嘛。看来了，我米来看没？单来走，长来看没？接来看没？赶紧变米来了，别！来，哇！收到，搞不溜溜哪哪吧了，别！都这么捏吧了，别！你乖。搞不溜溜啥呗吧？好，乖吧，别！他妈不会了，搞不溜溜哪哪了，别！搞不溜溜哪哪吧了，他妈不会。
ကကြီးလှုပ်ထားกว่าဟုတ်ကဲ့လှုပ်နေပါတယ်သူလည်းအောင်ရေးကြည့်တာຢ່າຢູ່ຊິມາຢ່າແດ່ແກ່ແກ່ອ່ອນຖ່ອງໄປແດ່ຄ້ອງແດ່ຂະມຍບໍ່ອັນນີ້ຄົນແດ່ຕາລະໂອເຄປ່ວຍຈີກອງຊ້າຢູ່ລະເຮົາບໍ່ແດ່ຂະມຍໂອເຄໂຕໄປໂຕຈີກອງມາແດ່ປ່ວຍຫົກປ່ວຍຫົກວ່າແກ່တင်းလုံးကောင်းတယ်ဟုတ်ပါတယ်ဗျနှစ်တင်းလုံးကောင်းပါတယ်နှစ်တင်းလုံးကောင်းပါတယ်ဟုတ်ကဲ့ကောင်းပါတယ်ဗျနှစ်တင်းလုံးဟုတ်ကဲ့တရေကကြည့်ရသလိုကြာသွားပါတယ်ဗျဟုတ်ကဲ့တရေကကြည့်ရသလိုပါဗျဒီလုံးအောင好的呀你有个鸡啊开的呀。好的呀。好的呀。好的呀。那我再进。我再进。我刚抓的。好的呀。然后扩大吧的。那来就撒呗吧。关后吧呗呀。ဟုတ်ကဲ့တာတချင်းကောင်းတယ်ဗျဟုတ်အမတ်တွင်ဂျူးဆင်းလားဆင်းတယ်ဗျဒီနေ့ဒီမှာနိုင်သွားတယ်ဘာလို့ပြောတာလဲဆင်းပွဲကတော့ကောင်းတယ်လိုက်မကောင်းဘူးကောင်းပါတယ်ဗျလိုက်လက်ကောင်းပါတယ်ဟာစော်ထွက်သွားဗျရှင်းတော့ကလမာလာမာတဲ့ဘာပိုက်โอเคမင်္ဂလာပါဗျ။အောင်ရေးကြည့်တာမင်္ဂလာပါဗျ။ဘာပိုက်โอเคပါ။တက်တက်မိသားရယ်ဗျာ။လက်ထိသွားပါတယ်။တက်လက်ထိသွားပါတယ်ဗျာ။ဟုတ်ကဲ့ထိုင်းထိုင်းပရင်ဖလားပွဲလေးတဲ့။ကန်ကောင်းသွားတယ်ဗျာ။ဒီဘက်ကလက်မကက်ရဲတော့โอเคกูชี้ลงมาอ้าลูกบ่ากูနိုင်ငံတကာပါဟုတ်ကဲ့ပါဗျโอเคပါกูကျွန်တော်ชี้ลงมาอ้าลูกပါဗျเนาะเจตุบ่ากูပြောပြတာကြည့်သွားရဗျာ။ကောင်ဝေးဆိုပြီးနှုတ်တာပဲကို။ဟုတ်ကဲ့သေချာပါခင်ဗျလက်ထိတာမသေချာပဲတော့မပေးပါဘူး။သူကအားပေးနေတယ်တဲ့ဟုတ်ကဲ့တဲထားပါလေဗျအိုက်ပွဲလည်းပြန်တဲထားပါလေကကြီးတို့ကြွေဖြစ်သွားပြီဟုတ်တယ်ဗျကကြီးတို့ကဟုတ်ပါဒီဘက်ကပွိုက်ပါဗျဟုတ်ပွိုက်ပြန်ဖြစ်သွားပြီဗျဝေါ်ยีတက်တက်ရာလုံးပဲရာလုံးပဲပါတယ်ဟုတ်ကဲ့ဟယ်လိုတောင်းဟမ်လက်ထိကောင်းထိဟုတ်တယ်ဗျာကျမ်းပါဗျာဘာဖြစ်လို့လဲဟောလောက်နေမှာလာတယ်ဒါလိုက်လှမ်းနေတယ်ဆိုင်းကားလေးအားပေးနေပါလေကကြီးဟုတ်ကဲ့ပြောပြလိုက်ပါမယ်ဗျာအခုတော့ပဲပါအားပေးလိမ့်မလားအဘဘဘဘဘဟာလည်းကျေနော်ဖတ်ပြန်ဆက်လိုက်နော်ကျက်စီလဲဒါကတော့မဟာလာမလေးရေရုံမှာသွားဆော့လीဟုတ်ကဲ့ဆော့ပါတယ်ဗျ
ကပီးကွာလဲဆိုတော့ဝမ်းချက်ပြီးပါတော့မချင်ဘူးပါဟုတ်ကဲ့ပြောပေးပါမယ်ဗျမလာမကြီးတစ်လုံးပဲဟုတ်ကဲ့ဗျာနှစ်ဖက်လုံးကောင်းပါတယ်ဗျတဲဘွဲရှိတဲဘွဲတော့မရှိတော့ဘူးဆက်ဘွဲလေးတော့ရှိမယ်ဗျပဘွဲကတော့ကပလူတို့နိုင်သားပါတယ်အောင်ရေးကြည့်လားရာရေးစစ်ပါဟောမိတာတယ်တက်တက်ရာမိတာတယ်ဗျချူစင်းသွားပါပြီဗျာကြေးတယ်များပါဘူးဗျကြေးရတော့ဘယ်ကြေးလဲမသိဘူးဗျာကြောက်တယ်အဲ့ကောင်လေးဟုတ်ကဲ့တချို့ตุ๊ดตะจินตะชู่กอมีติน่ะဟုတ်တယ်ဗျကက်ကြီးกว่า 1.4k မင်္ဂလာပါဗျ juice ဆင်းသွားပါပြီဗျာလက်ဩဆင်းသွားပါပြီဒါပဲกว่าแหมแท้ๆไม่ก้าวหูยาก้าวเลยกက်ကြီးโนကြောက်ရပါတယ်ကွာ 1.3k ဘောကတူဝမ်းချိတ်ပြီပါဟုတ်လိုင်းထင်နေတာပါကွာဟုတ်ဘုချိုဟုတ်ကဲ့ကကြီးလို့စားပဲပါလိုင်းစစ်တယ်တက်တက်ကကြီးမိသားတယ်ဗျကောင်းပါလေဗျအမှတ်တက်ပါပြီဗျပွဲပန်းနေကြပြီတဲ့ဟောနှစ်တင်းလုံးကောင်းတယ်ကြည့်ရကျန်ချောင်းပွဲကျန်ချောင်းပွဲမဆော့သေးပါဘူးဗျကျန်ချောင်းမဆော့သေးပါဘူးဗျဒီပွဲပြီးမှဆော့မှာပါကျန်ချောင်းပွဲစားလိုက်လို့စားပဲပါလက်ဝမ်းဖြစ်သွားပြီဗျကိုအောင်ရှုံးမှခင်ရနေလို့ဟုတ်ပါဘူးဗျချလာချကကြီးကကြီးအားပေးနေပါလေဟုတ်ကဲ့ပါမိတာလေဗျကောင်းချင်းထောင်းတာဒီဘက်မရောက်လာဘူးဗျမာလာမဖင်ရနေတာမဟုတ်ပါဘူးခင်ဗျတန်အောင်ခဏခဏခေါ်ရပါရှုံးပါကြံကြောင်းကိုတူဝမ်းခတ်မလားတဲ့အမတ်တက်သွားပြီဗျကကြီးတို့တူပါမော်ရမြိုင်လက်ပါဗျတူလက်ပါပေါ်တော့ကောင်းတာတိမက်ပြီးအောင်ဟုတ်ပါတယ်ဗျမော်ရမြိုင်တက်ရတယ်ပြန်တော့မခုတ်ဘူးလားပြန်တော့ပြန်သွားပြီဗျရေတော့ပြန်မလာမလေးဒါစင်မတက်တက်ဝေးဟုတ်လက်ဖြစ်သွားပါပြီကလောက်ထားကကြည့်ရေဖလိုက်ပါကိုအောင်တို့ဖီးအားများသွားပြီဟုတ်နေတောင်းနေဘယ်မှမတိုင်ပါဘူးရောက်ပါရဲ့ပြဿနာဘယ်မှရှိကိုအောင်တက်လုံကြနေပြီရှုံးလို့ငြိမ်နေတာချိန်နေကြတာပါခြေတော့မလို့များတယ်တက်မိရတယ်ဗျာလက်ဟုတ်ပါမြအမြမလာမကြီးတက်တက်អော်ပြီးပါဟုတ်ကဲ့ပါဗျာ
ประมาณว่าแบบกับทุกคนไหนนะวะเนี่ยตลอดมาหกเช่นนี้มาลาลูนายบาสิกจิรูประมาณว่ากับทุกคนไหนนะวะเนี่ยเดี๋ยวๆๆเฮ้ยไปเสร็จแล้วเฮ้ยเสร็จแล้วสตูมาเซมาบ้าเซมาสตูมาบ้าตาไรซูรุซาเบบ้าไปจ่อเชิงกันมาว่ะเนี่ยมิงลาบ่าตลอดโอเคมิงลาบ่าเนี่ยแต่เด้ไอ้มุ้ยนะเฮ้ยมอกะวังเข้าบ่าเนี่ยตอนนี้สัวยีรอใจเลยทีนี้เลยมองขึ้นมาตัวยีใจละมองแบบมองเราต้องมาบ่อยนะขนาดมาสุดเลยมองไหนโอ้โอ้ลีอัตันดีอัตันดีออนเนี่ยเปียมาทั่วแล้วนะโอ้ก้าวมาเลยเปียตุ๊ดปูเดี๋ยวนี้เปียเอาเดี๋ยวเปียนี่ปูนี่เดี๋ยวเปียโอเคป่ะเปียเจตุ๊ดป่ะกูเว้ยบาเลยกูกับมึงซาเบ้ถ้าได้ตัวซาเบ้บ้าเจ้าเจ้าเปลี่ยวไปโอ้เนี่ยแต่งทัวร์บ้าอยู่เลยเจ้าเจ้าแต่งทัวร์โอ้เนี่ยมาทัวร์เราอู้เลยกูเนาะนับไปลงกองยาบาเลยเขาแบบก้าวมาเลยแบบนับไปลงกับมึงรู้ไว้แบบตุ๊ดตาไว้หมดกับลูกสาวไปป่ะเออเตียโอ้ยจะด่าป่วยบีบีเนี่ยป่วยป่วยก็จะด่าเลยกูเด็ดกะจีเหล่าเราห่าไม่ได้แกตุ๊ดะขอมาเลยครับเนี่ยกับลูกหนีว่ะเลยครับเนี่ยตุ๊ดะเปลี่ยนทองมีปุ๊บว่ะขอมาเลยครับเนี่ยกวยว้ามาเปียกะจีเหล่าเราห่าโอเคเหล่าเลยครับเนี่ยกะจีเลยกะจีเว้ยเด้โอเคป่ะกะจีเว้ยชีตอกมาบีโอเคได้สิมาบ่มีได้เลยเปียเด็ด
ကြပါလေတောင်းခေါ်တာပါဗျရှယ်ကြီးပဲဟုတ်ကဲ့ရှယ်ကြီးပါဗျဖက်က1 point ပါဗျကိုငတဲ့လားဗျကိုငတဲ့အပေါ်မှာလိုက်လွင့်နေပါတယ်ဗျဒီဘွဲအတန်အားနေတယ်អော်ပေးပါဦးနဲ့အတန်ဝင်နေလို့ပါကိုအကုန်လုံးမှတ်က1 point ပါကိုကောင်းပါလေခင်ဗျကကြီးကကြီးတုံတုံတက်တက်အေးတက်ပြီပမာဝကဘလူးတို့နိုင်လာပါတယ်ကိုအဲဆိုကြည့်တာအစင်မဦးစင်မတက်တက်ဝမ်ပွိုင်းအောင်သားလေးကိုလေစင်ကြီးဝဲမရှိသေးပါဘူးဗျဟေးကောင်းပါလေဗျတရက်ဆိုခက်လုံးမိသွားပါပြီဗျာအမတူပိုင်ပါဗျမတက်ပါလေဗျโอเคเจตุวาครับอะกูจีบีได้ด้วยแหละป่ะไอ้เจริบาเลยหมูกูญาติบาเลยกูอาไปล่ะปริตติกูเจอเลยนามเลี้ยวปะบาล่ะบาก็เจอล่ะแหละกูคุยบาเลยชี้ตอกชุยตอกด้วยโอเคเปล่าไปบามั้ยอ๋อเนี้ยจี้อ่ะอย่าอยู่ซิมาแตกสิพี่ได้ครับเนี่ยโหป้าวขึ้นมาเลยครับเนี่ยอำแตกไปครับเนี่ยโหป้ายขึ้นมาบาดีอ่ะมาลุกบาเนี่ยกูเนี่ยจนท้อเลยแล้วมาว้าราตันมีลาบีဟုတ်တယ်ကိုအတန်နည်းပြန်ထွက်လာပါဘူးလုံးပြန်နေဖြစ်ကုန်ပြီသာကျဲမှာ1.4 game မင်္ဂလာပါဟုတ်ပါဦးခင်ဗျ။ဟောရေးကြည့်လား။ဟေး။ဟောတော့တော့ပေါ့။ခတ်နေပါရဲ့ဗျ။ကကြီးတော့ဖိုက်တော့ရင်ရတာပါခင်ဗျ။နေနေပြဲကုန်မှာငါအောင်ซาเปตะลงป๊อกไล่กว่าโอเคซาเปตะลงป๊อกไล่กว่ามากับไฟโหบาเปียกัจจิโรซาเปบาเฮ้ยจีดาเว้ยเว้ยไปเลยเปียกับลุซาไปเว้ยไปเลยตายโซซาไปบาปอกกว่าโอเคเว้ยเว้ยไปเลยเปีย
နဲ့ဝန်းဝန်းခတ်လို့လားဟာကိုကြီးနောက်တယ်နော်တော်တော်လေးနော်တိုက်တွေ့နာနောက်တယ်နော်တော်တော်လေးဒေလီကနတ်တလင်းမိမလဲကိုကြီးနဲ့ဟာသူတော့ဝါနှုတ်တယ်တဲ့ဟုတ်ကဲ့တက်ကြီးတဲ့ပုတ်ချပါတော့တဲ့ကကြီးဆယ်ရင်းတလုံးပြီကွာတဲ့ဟုတ်ကဲ့ဘတ်တူပွင့်ရောပါဗျာပထမပွဲကကပလူတို့နိုင်တာပါတယ်သူက၆တက်တယ်တဲ့မိုးရဲကြီးလည်းရောက်ရင်ဟုတ်ကဲ့ကစားနေပါခင်ဗျသူလည်းဒီဘက်ကနှစ်ယောက်ကဖိုက်ခဲ့တော့မဟုတ်ဘူးနေချင်းနဲ့အဲထွက်လာပြန်ပြီကကြီးရှုံးမှုများသွားပြီစူကောင်းလေကကြီးစာပေးပါ point over ပဲဗျဘာဘာဖိုက်ကြီးမင်္ဂလာပါ။အောင်ရေးကြည့်တာ။ဘာပဲတလုံးပေါက်ကွာလေ။ဟုတ်ကဲ့။ဘာပဲဗျာကကြီးဗျာ။ပြီးပြီတော့ထင်တာဗျာ။စားပဲတလုံးပေါက်ကွာတဲ့။မလာမလေးစူတောင်းလေးဟုတ်ကဲ့ဗျာစူတောင်းနေတာပဲ။ပထမဖွဲက15မှတ်၄မှတ်ပါကကြီးမိရမှာကွာဟာတာဝါတန်းလိုက်ဆိုပြန်မိတယ်ဗျပြန်ကြော်လာပါတယ်ဗျာကွန်မိတယ်ဗျကွန်တင်လာတယ်ဗျကံကြီးမဝင်ပါဘူးဗျာတူတာရေလိမ့်ပါအိမ်ပါပါပါတဲ့ဆိုပါလေဟုတ်ကဲ့ဗျတူတာစာပဲပိတ်ထားပါတယ်ဗျာတူတာစာပဲပိတ်ထားဟုတ်တယ်ဗျတူတာစာပဲအပိတ်ပါဗျကိုအောင်ရင်းလိုက်တာပါဟုတ်တယ်ကိုကိုအောင်လည်းဝင်အောင်ကန်တာပဲဗျဟုတ်ကဲ့ကိုဒီဘက်ကြည့်ကောင်းပါလေဗျဟုတ်အောင်ရေးစီတာချစ်သူလမ်းကြားထိုးလိုက်တဲ့တက်တက်ပြီးပြီနော်ပြီးပါတူတာတာကွာတဲ့မောင်မြန်ခွေးပါဗျအမတ်ကတော့ point over ဒီလေးဘယ်လိုင်းထိုးတဲ့မလာမအတန်ထွက်လာပြီဟုတ်ကဲ့ထွက်လာပါပြီဗျ point over ပါဗျအမတ်ကဘောဘိုင်းဖိုက်ကြီးပဲဟောင်းရေးကြည့်ကြဦးစင်းမ
တက်ဟောပါလေညာတန်တိုက်ဆိုးလဲဒီဘွဲတကယ်ကိုတရက်ကကြည့်နေရတယ်ပါဗျာဘယ်သူဘယ်အသင်းကနိုင်သွားမယ်ဆိုတော့မသိသေးပါဘူးဗျာရေလို့သားပါဟိုဖွင့်လို့ဆိုရီဒုံဒုံတော့အာတော်တော်နောက်တာနော်တန်တိုက်ဆိုးပြောဝင်ချုပ်ထိုးလို့ထုတ်လို့ရတာဘူပါခွဲ။တနိုက်ဆိုကောင်းတယ်ဗျ။ဟုတ်ကဲ့ပါ။ကောင်းပါတယ်ဗျ။ခြေတောက်နေ။ရပါ။ရပါ။ရပါ။ပါပါလေဗျကကြီးတို့စားပေးပါအမေလာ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 ဝင်ဩပါပဲဗျဘောမြန်ဘီဂျေပိုက်ကြောချင်းခွင်းပါပါခင်ဗျာကကြီးမိလာတယ်ဗျကောင်ပြန်မိတယ်ဗျာကကြီးခတ်မိလာတယ်ဗျာဟေးကောင်ပါတယ်ခင်ဗျာတူတာကဘလူးနိုင်တော့ပါတယ်ခင်ဗျာကောင်ပါတယ်ဗျာအောက်ပြန်လာပြီဘာအောင်ပြန်